စ်မဂါဝတ်တထောင်ကျော်လျှော်နေနေလာကြောင်းမိမှန်မှုမဖြစ်နိုင်သေးဘူးလို့လျှက်စစ်စွမ်းအားဝင်ကြီးဌာနကသိရပါဗယ်ရန်ကုန်မှာရှိတဲ့မဂါဝတ်950ထွက်တဲ့ LNG လျှက်စစ်ဓာတ်အားပေးစက်ရုံနဲ့လောပိတာကပို့လွှတ်တဲ့300မဂါဝတ်နီးပါးလျှက်စစ်ဓာတ်တွေမရတာကြောင့်လျှော့နေနေတာပါရန်ကုန်မှာရှိတဲ့မဂါဝတ်950ထွက်တဲ့ LNG လျှက်စစ်ဓာတ်အားပေးစက်ရုံကတော့ LNG ရဲ့ဇယိတ်မြင့်လာတာကြောင့်စက်ရုံပိတ်ထားရတာဖြစ်ပြီးတော့လောပိတာကပို့လွှတ်တဲ့လျှက်စစ်ဓာတ်ကတော့ချိုးဖြတ်ခံထားရတာကြောင့်အခုထိနိုင်ငံတော်ဓာတ်စနစ်ထဲကိုပို့လွှတ်နိုင်မှုမရှိသေးဘူးလို့လျှက်စစ်ဝန်ကြီးဌာနတာဝန်ရှိသူက YMG ကိုခုလိုပြောပါတယ်အခုကအဓိကမဂါဝတ်ထောင်ကျော်ကညော့နေတာအဓိကကျွန်တော်က950မဂါဝတ်လောပိတာ250မီလီလောက်ရှိအဲ့ဒါတော့ထုတ်မရဘူးထုတ်မရအဲ့မှာတထောင်ကျော်လောက်ကျော်တယ်ထောင်ကျော်ကျော်တော့ generation ကဘယ်လိုပြောမလဲတော့ပေါ်တကုံတော့ညော့တယ်ပြီးခဲ့တဲ့ဩဂုတ်လပထမပတ်ကဖြတ်စည်းခံထားရတဲ့ရွှေလီမန်ဆန်ရွှေဆိုင်ရန်230 kV တအားလိုက်တာဝါတိုင်းအမှန်633ပြုပြင်ခဲ့ပြီးတဲ့နောက်မဂါဝတ်400နီးပါးကိုထုတ်လုပ်နိုင်ခဲ့တဲ့အတွက်လျှက်စစ်ပြတ်တောက်မှုဟာအရင်ကလို၄နာရီချစနစ်နဲ့ပေးနေရတဲ့အခြေအနေကနေပိုပြီးတိုးတက်ခဲ့တာပါဒါအပြင်ပြီးခဲ့တဲ့ဩဂုတ်လ20ရက်ကကရင်ပြည်နယ်ကွန်ကရစ်မြို့နယ်ကွန်ရဲရွာနီးရှိဓာအဘေးတာဝါတိုင်းနှစ်ခုမိုင်းထောင်ဖောက်ခွဲပျက်စီးခံလဲရပါသေးတယ်။အဲ့ဒီတာဝါတိုင်းတွေကိုတွားရောက်ပြုပြင်တဲ့လျှက်စစ်ဝန်ထမ်းတွေလည်းပြစ်ခတ်ဓာတွေခံလဲရတာကြောင့်အသက်သေဆုံးတာတွေဒဏ်ရာရတာတွေအထိရှိခဲ့တာပါ။ရန်ကုန်အပါအဝင်မြမတနိုင်ငံလုံးရဲ့တနေ့သားလျှက်စစ်လိုအပ်ချက်ဟာမဂါဝတ်3600ကျော်ရှိနေပေမဲ့လက်ရှိမှာ1000ကျော်လောက်ကလျော့နေနေတာဖြစ်ပါတယ်ရှင်။